ကို productive ဖြစ် smart ကြဘယ်လိုလုပ်မလဲအားလုံးပဲမင်္ဂလာပါကျွန်တော်နာမည်တော့ခန့်ကျော်တော်ဖြစ်ပါတယ်ကျွန်တော်ကလက်ရှိမှာ digital marketing service တွေပေးနေလို့ digital marketing နဲ့ပတ်သက်ပြီးတော့ training တွေ consulting တွေနောက်ပြီးတော့ကျွန်တော် digital marketing နဲ့ပတ်သက်တဲ့တင်ဆက်အထိကျွန်တော်လုပ်ကင်ပါတယ်ကျွန်တော် YouTube မှာတော့ကျွန်တော်လူတွေအတွက်အကျိုးရှိတဲ့ personal development ပိုင်းတွေ marketing ပိုင်းတွေ business ပိုင်းတွေကိုကျွန်တော်အများနဲ့မျှဝေနေတဲ့လူတစ်ယောက်ဖြစ်ပါတယ်ကျွန်တော်ဒီ video လေးထဲမှာဗာပြောပြပေးမှာလဲဆိုတော့ကျွန်တော်လှုပ်တဲ့ခါမှာနေ့စဉ်လှုပ်တဲ့ခါမှာကျွန်တော်နေ့စဉ်မနက်ကနေညနေထိရုံသွားတယ်ဒါမှမဟုတ်အလုပ်ကွန်ပျူတာရှိထိုင်နေအလုပ်တွေကလုပ်နေပြီပဲအလုံးမပြီးဘူးညနေကြည့်လိုက်တဲ့ခါမှာညအိတ်တဲ့ချိန်မှာကြည့်လိုက်တဲ့ခါမှာအလုပ်တွေကတနေ့ကိုလုပ်တယ်လို့ထင်မိမယ်တကယ်တမ်းကျပြန်စစ်ကြည့်လိုက်တဲ့ခါမှာဘာလို့မပြီးရဟာမျိုးအဲ့လိုမျိုးတွေမိတ်ဆွေဘွားမှာကြုံဘူးလားကျွန်တော်လည်းရင်တော့ကြုံမှုပါတယ်ဒါပေမဲ့အခုကျွန်တော်ဒီဗီဒီယိုမှာပြောမယ့်အကြောင်းအရာတွေကိုကျွန်တော်ကြည့်လိုက်တာနဲ့ကြည့်ပြီးတာနဲ့ကျွန်တော်သိသွားတာနဲ့ကျွန်တော်ဘဝမှာလုပ်တွေလည်းမြန်ပြီးလာတယ်နေ့စဉ် focus ရှိလည်းလုပ်တွေလုပ်လာနိုင်တာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေအနေနဲ့လည်းအဲ့လိုကြုံနေရရဆိုရင်ဒီဗီဒီယိုလေးကမိတ်ဆွေအတွက်ဖြစ်မှာပါကျွန်တော်တို့ဒီဗီဒီယိုထဲမှာဘာအကြောင်းတွေပြောမလဲဆိုတော့ကျွန်တော်တို့သွားလိုက်ရအောင်ဥပမာပထမဆုံးအနေနဲ့ကျွန်တော်ကံမာကိုဖွင့်လိုက်မယ်ကံမောက်ဖွင့်လိုက်မယ်ဆိုရင်ကျွန်တော်ကဒီ method ကကျွန်တော်ကိုယ်တိုင်ထုတ်ထားတဲ့ method တော့မဟုတ်ဘူး Building Scamping ဆိုတဲ့ software က method ဖြစ်ပါတယ်ကျွန်တော်အတွက်ရန်သုံးဝင်လို့ကျွန်တော်ဘွားကို like ချင်းချင်းဖြစ်သွားတဲ့method လေးတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်မိတ်ဆွေတွေလည်းသိအောင်ကျွန်တော်မိတ်ဆွေတွေလည်းအသုံးချလောက်အောင်ကြိုးရှိအောင်ကျွန်တော်အနေနဲ့ဒီ method လေးကိုကျွန်တော်မိတ်ဆွေတွေကိုမျှဝေပေးရဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ parameter ပေါ့အဓိကတော့ဒီ parameter အကြောင်းပြောမှာဖြစ်ပါတယ် parameter ကဘာလဲဆိုတော့ဒီကျွန်တော်တို့ PARA ဆိုတဲ့ကျွန်တော်ရှေ့ကစလုံးကိုကျွန်တော်ယူထားတာဖြစ်ပါတယ် P ဆိုတာ project A ဆိုတာ area R ဆိုတာ resource A ဆိုတာ archive ဒီ area ဒီ project area resource archive ကို archive ရဲ့ရှေ့စလုံးတွေယူပြီးတော့ကျွန်တော် parameter ဆိုတာဖြစ်ပေါ်လာတာဖြစ်ပါတယ်ဒီ parameter ကိုကျွန်တော်တို့တောင်းရတဲ့ရည်ရွယ်ချက်ကဘာကြောင့်လဲဆိုတော့ပထမတစ်ချက်အလုပ်တွေမြန်ပြီးခြင်းလို့နောက်ပြီးတော့ကျွန်တော်နေ့စဉ်တကွာအလုပ်တွေ productive ပြီးခြင်းနဲ့နောက်ပြီးတော့ကျွန်တော်တို့နေ့စဉ်ဘာတွေလုပ်လဲသိခြင်းနဲ့နောက်ပြီးတော့ကျွန်တော်တို့ရဲ့ဥပမာမှတ်ထားတဲ့ဘုသူတ knowledge system ကြီးကိုကျွန်တော်တို့တိဆောက်ခြင်းနဲ့ဒီလိုလူတွေအတွက်ကျွန်တော်ကဒီ parameter ကိုမျှဝေပေးရဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့ project ဒီ parameter တွေမှာပါ project အကြောင်းပြောလိုက်အောင် project ဆိုတာဘာလဲဆိုတော့ project ဆိုတာကကျွန်တော်တို့ဒီလိုကကျွန်တော်လုံနေရတဲ့အလုပ်တွေဥပမာအပြင် project အကြောင်းပြောမယ်ဆိုရင်မိတ်ဆွေကတစ်လတွင် marketing plan ဆွဲချင်တာမျိုးဒါမှမဟုတ်6လတွင်စာအုပ်ထုတ်ချင်တာမျိုးနောက်ပြီးတော့ဘယ်လိုပေါ့ဥပမာအပြင်3လအတွင်း300စုချင်တာမျိုးဒီလိုပုံစံမျိုးကျွန်တော်တို့ deadline ရှိတဲ့အကြောင်းအရာတွေ deadline ရှိတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကဒီ project တွေကိုထည့်မှာဖြစ်ပါတယ်ဒီဟာကကျွန်တော်ဒီတိုင်းရှင်းပြရင်မိတ်ဆွေနားလည်မှနားလည်မယ်ဒါပေမဲ့ကျွန်တော်နောက်ပိုင်းမှာကျွန်တော်လက်တွေ့လေးလှုပ်ဆောင်ပေးမှာဖြစ်တဲ့အတွက်မိတ်ဆွေပို့ပြီးတော့ရှင်းသွားပါလိမ့်မယ်ဒါကြောင့်ဒီဗီဒီယိုကိုပြီးအောင်ကြည့်ဖို့တော့လိုပါမယ်project ကခုနကကျွန်တော်ပြောလို့ deadline ရှိတဲ့ဟာတွေဥပမာအဖြစ်မိတ်ဆွေကတစ်လအတွင်း marketing plan ဆွဲချင်တာမျိုး3လအတွင်း300စုချင်တာမျိုးနောက်ပြီးတော့ဟိုပါပေါ့တစ်လအတွင်းကိုစာအုပ်3ဖတ်ချင်တာမျိုးဒီလိုကျွန်တော်တို့နေ့စဉ်လောက်ရမယ်နေ့စဉ်လောက်ရမယ် deadline ရှိတဲ့အကြောင်းအရာတွေကိုဒီ project ထဲမှာထည့်ရမှာဖြစ်ပါတယ်ဥပမာနောက်တစ်ခုက area ကကျတော့ဗာလဲဆိုတော့ကျွန်တော်နေ့တို့ကကျွန်တော်တို့ကိုတိုးတက်ဖို့အရာတွေဥပမာအဖြစ်နေ့စဉ်သူကတော့ deadline မရှိဘူး deadline မရှိတဲ့အတွက်ကြောင့်နေ့စဉ်လမ်းနိုင်ဝဲလျှောက်တာတရားတနေ့ကိုနိုင်ဝဲထိုင်တာနောက်ပြီးတော့တနေ့ကို15မိနစ်စာဖတ်တာဒီလိုအကြောင်းအရာတွေကိုတော့ကျွန်တော်တို့က area ထဲမှာထည့်လို့ရမှာဖြစ်ပါတယ် okay နောက်ပြီး resource ကကျတော့ဗာလဲဆိုကျွန်တော်တို့လေးလာမှတ်သားထားတဲ့ဘဟုတုတOE ဖြစ်ပါတယ်ဘုသူတစပတ်ကြီးပုံစံမျိုးပေါ့ဘုစပတ်ကြီးဖြစ်ပါတယ်ဒီကောင်ကကြော် resource ထဲမှာကျွန်တော် marketing ကြောင့်မှတ်မလား personal development အကြောင်းမှတ်မလား business အကြောင်းမှတ်မလားနောက်ပြီးတော့ကျွန်တော်တရားနဲ့ဆိုင်တဲ့အကြောင်းအရာတွေကျွန်တော်ဒီဟာကျွန်တော်မှတ်သားထားတဲ့အကြောင်းအရာတွေကိုဒီ resource ထဲမှာကျွန်တော်အနေနဲ့ထည့်ပေးရမှာဖြစ်ပါတယ် okay အဲ့ပြီးတော့ archive ကကြတော့ဗာလဲဆိုတော့ကျွန်တော်တို့ project ဒီမှာကျွန်တော် project တွေမှာဥပမာပြခုနပြောလို့မိတ်ဆွေက project မှာတစ်လတွင်တစ်လမဟုတ်ဘူး3လအတွင်း300စုရဲ့ project ရှိရဆိုပါတော့3လအတွင်း300စုရဲ့ project ကမိတ်ဆွေအောင်မြင်သွားပြီဆိုရင်ကျွန်တော်တို့ကဒီ archive ထဲကိုထည့်ရမှာဖြစ်ပါတယ်အဲ့လိုထည့်ခြင်းအပြင်မိတ်ဆွေအနေနဲ့ကျွန်တော်တို့ဒီအောင်မြင်သွားတဲ့ project တွေကိုအောင်မြင်သွားတဲ့ project တွေဘာတွေရှိမလဲတစ်ခါလေးဆို depression ဝင်တဲ့ချိန်တွေရှိမှာစိတ်တကြတဲ့ချိန်တွေရှိမှာအဲ့ဆိုရင်ငါဘာလေးကိုပြီးအောင်လုပ်ထားလဲငါဘာလေးကိုတော်အောင်လုပ်ထားလဲဆိုပြီးတော့ကြည့်လိုက်ဒီ archive ထဲမှာလာချင်းကျွန်တော်မိတ်ဆွေကအလိုလို motivation တက်ပြီးတော့လုပ်တွေလဲဆက်လုပ်လိုက်နေတာဖြစ်ပါတယ်ဒါကြောင့်မို့ archive ထဲမှာကကျွန်တော်တို့အောင်မြင်သွားတဲ့ project တွေရှိမယ်တစ်ခါလေးကျွန်တော်တို့အကြောင်းမျိုးအကြောင်းရက်ထားတဲ့ project တွေရှိမယ်တစ်ခါလေးကျွန်တော်တို့အကြောင်းတစ်စုံအကြောင်းလုပ်လို့မရတဲ့ရက်လိုက်ရတဲ့ project တွေရှိမယ်ဒီဟာလေးကိုကျွန်တော်တို့ကဒီထဲမှာလာထည့်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော် parameter ကို champion အပြင်ရှင်းပြတာဖြစ်ပါတယ်နောက်ကျွန်တော်နောက် slide တစ်ခုကိုသွားလိုက်မယ်
နောက်တစ်ခု slide တစ်ခုက parameter ကိုကျွန်တော်တို့ bind နဲ့လုပ်လို့ရတယ် parameter ကပထမတစ်ချက်အနေနဲ့ notion နဲ့လုပ်လို့ရတယ် obsidian နဲ့လုပ်လို့ရတယ်ကျွန်တော်တို့မြန်မာနိုင်ငံကအသုံးများတာက notion ဒါလို့မိတ်ဆွေက notion ကိုအားတာတယ် notion နဲ့သုံးရတာပို့ပြီးတော့ကျွမ်းတဝင်ရှိတယ် notion ကိုပို့ပြီးတော့use to ဖြစ်တယ်ဆိုရင်ဒီ notion ကိုသုံးဖို့အကြံပေးပါတယ်အဲ့လိုမှမဟုတ်ဘူးမိတ်ဆွေက notion လည်းမသုံးပူသေးဘူး obsidian လည်းမသုံးဘူးသေးဘူးဆိုတော့ obsidian ကပို့ပြီးတော့လွယ်တယ်ပို့ပြီးတော့သုံးရအဆင်ပြေတယ်ကျွန်တော်ကိုယ်တိုင်လည်း obsidian နဲ့သုံးတာဖြစ်ပါတယ်ကျွန်တော် DBO လေးထဲမှာလည်း obsidian နဲ့စောက်ထားတဲ့အကြောင်းအရာတွေကိုကျွန်တော်အနေနဲ့ပြောပြပေးမှာဖြစ်ပါတယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီကောင်ကကျွန်တော်တို့ဒီတိုင်းစာနဲ့ပြောပြီးဆိုတော့ကျွန်တော်လက်တွေကိုတွားလိုက်ကြမယ်အဲ့ဆိုလက်တွေတွားဖို့အတွက်ဆိုရင်ပထမဦးဆုံးအနေနဲ့ကျွန်တော်ဘာလုပ်ရမလဲဆိုတော့ obsidian app ကိုdownload ဆွဲရမှာဖြစ်ပါတယ် obsidian app ကို download ဆွဲပြီးသွားပြီဆိုရင်ကျွန်တော်ဒီ obsidian app ကို download ဆွဲပြီးတော့ကျွန်တော်အသစ်ကနေပဲပြန်ပြီးတော့စောက်တာပဲပြလိုက်မယ်ဥပမာအဖြစ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ money boss ကိုတွားလိုက်မယ်ကျွန်တော်ရဲ့မိတ်ဆွေကဒီမှာဘာမှမလုပ်ရသေးဘူး obsidian ကို download လုပ်ပြီးဆိုရင်ဒီတိုင်းပုံစံမျိုးမြင်ရလိမ့်မယ်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာ create ဆိုတာလေးကိုတွားလိုက်မယ် create ဆိုတာလေးကိုတွားမယ်ဒီမှာ bot ရဲ့ name ကိုယ့်ရဲ့ bot name ဥပမာအဖြစ်ဒီမှာ para di method ကိုကျွန်တော်က sn simple fp လို့ထားလိုက်မယ်smp လို့ထားလိုက်မယ်ဒါကကျွန်တော်မိတ်ဆွေကို parameter ကိုကျွန်တော် sample စောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့ smp parameter ကို simple လို့ပြောလိုက်မယ်နောက်ပြီးတော့ဒီမှာကျွန်တော်တို့ဒီမှာကကိုယ့်ရဲ့ဘယ်နီ location ကဘယ်မှာထားမှာဥပမာဖုန်းရဲ့ဘယ် file ထဲမှာထည့်မှာတော့ကျွန်တော်တို့ဟိုပေါ့ကွန်ပျူတာရဲ့ဘယ် file ထဲမှာထည့်မှာလို့ဆိုတဲ့အကြောင်းအရာတွေပါမယ်ပြီးရင်ကျွန်တော်တို့ create ဆိုတာလေးကိုနှိပ်လိုက်မယ်အဲဆိုရင်ကျွန်တော် sample ရရှိ0နဲ့တူတယ်ကျွန်တော်က1လို့ထည့်လိုက်မယ် browser ကိုလည်းကျွန်တော်ကခန့်ကျော်စောတဲ့မသွားတော့ဘူးuser တွေကိုပဲသွားလိုက်မယ် open လုပ်လိုက်မယ်အဲဆိုရင်ကျွန်တော် create ဆိုတာလေးကိုနှိပ်လိုက်မယ် permission အဲဆိုရင်ကျွန်တော်တစ်ချက်ပြန်ပြီးတော့ဒီကောင်လေးကိုလုပ်လိုက်မယ်ဒါပေမဲ့ဒါကကျွန်တော်စောက်ထားတဲ့ဟို bot တွေကများနေတယ်လို့ဒါပေမဲ့ကျွန်တော်မိတ်ဆွေကဟိုအခုမှစောက်တယ်ဆိုရင်ဒီ error မတက်ဘူးကျွန်တော်မှာပဲဒီ error တက်နေ okay အဲဆိုရင်ကျွန်တော်တို့ဒီမှာ parameter အတွက်ကျွန်တော်တို့စောက်ဖို့အတွက်ဒီ template စောက်ဖို့အတွက်ကျွန်တော်တို့ file လေးတစ်ခုတော့ရသွားပြီဆိုရင်ဒီမှာဒီ welcome ကိုကျွန်တော်တို့အနေနဲ့ delete လုပ်မယ် delete လုပ်ပြီးတော့ပိတ်မယ်အဲဆိုရင်ကျွန်တော်တို့ parameter ခုနအတိုင်းပြောတဲ့အတိုင်း parameter တိစောက်ဖို့အတွက်ပထမဦးဆုံးကျွန်တော်တို့အနေနဲ့project ကိုစောင့်အောင်မယ်အဲဆိုရင်ဒီမှာကျွန်တော်တို့ new node ဆိုတာရှိရယ် node မခေါ်သေးဘူးကျွန်တော်တို့က folder ခေါ်မယ်ဆိုတော့ new folder ကိုနှိပ်မယ်အဲဆိုရင်ပထမဦးဆုံးအနေနဲ့ project project ရှိမယ် okay project တော့ရပြီနောက်တစ်ခုကျွန်တော်တို့ resource project ပြီးတော့ PA ဆိုတော့ area ရှိပြီနောက်တစ်ခုကဘာရှိမလဲဆိုတော့ project ရဲ့ area ရဲ့ RES ဆို resource ရှိမယ်နောက်ပြီးတော့ archive ရှိမယ် archive ရှိမယ် okay ဒါခုနပြောတဲ့ကျွန်တော်ပြောတဲ့ parameter တွေအကြောင်းအရာတွေဖြစ်ပါတယ်ပထမဦးဆုံး project ရှိမယ် area ရှိမယ်resource ရှိမယ် archive ရှိမယ်အဲဆိုရင်ပထမဦးဆုံးကျွန်တော် project ခုနကျွန်တော်ပြောခဲ့လို့ project က deadline ရှိတဲ့ကိုနေတူတကွာလုပ်နေရတဲ့ project တွေဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော်ဒီမှာဒီ project အောက်မှာ right click နှိပ်မယ် right click နှိပ်ပြီးတော့ကျွန်တော်က folder တစ်ခုကိုအသစ်ထပ်ခေါ်လိုက်မယ်အဲဆိုရင်ကျွန်တော်ကmarketing plan ဆွဲတာပဲကျွန်တော် example ပေးလိုက်မယ် MERKETING marketing plan ကိုက July ဆို marketing plan ရင် July ပေါ့ကျွန်တော် July လအတွင်းကို marketing plan တစ်ခုရေးဆွဲရမယ် okay မိတ်ဆွေက July လအတွင်းမှာ marketing plan ရေးဆွဲရမယ့် project တစ်ခုရှိရယ်ကျွန်တော်ဒီ project ထဲမှာမိတ်ဆွေလုပ်နေတဲ့ project ဥပမာမိတ်ဆွေတခြား project တွေရှင်းတယ်တစ်လ3လအတွင်း300လောက်ရှာမျိုး300ရအောင်စုပါမျိုးအဲ့လိုပုံစံမျိုးမိတ်ဆွေရဲ့ project တွေကကျွန်တော်တို့ဒီထဲမှာထားရမှာဖြစ်ပါတယ်နောက်ပြီးတော့ဒီ project ကကျွန်တော်တို့ပုံမှန်လူတယောက်အနေနဲ့ကျွန်တော် project က9ခုကနေ10ခုကြာရှိတင်တာဖြစ်ပါတယ်ကဲလို့ project မရှိဘူးဆိုရင်မိတ်ဆွေရသိကြတယ်လမ်းပြောင်းနေတဲ့လူတယောက်ပါအဲ့လိုမှမဟုတ် project က10ခုတည်းများနေပြီဆိုရင်လည်းမိတ်ဆွေကလမ်းများနေတဲ့သူတယောက်ဖြစ်တဲ့ကြောင့်ဘယ်ဟာလောက်ရမလို့ဟိုဟာလောက်ရမလို့တရားလောက်ရမလို့နဲ့ကိုယ့်ရဲ့ goal တွေ target တွေမရောက်နိုင်မဲ့ဖြစ်ပါလိမ့်မယ်ဒါကြောင့်မို့မိတ်ဆွေအနေနဲ့ project ကို9ခုကနေ10ခုကြာကိုထားဖို့ကျွန်တော်အနေနဲ့ recommend ပေးပါတယ်အဲ့ဒါဆိုရင်9ခုကနေဥပမာကျွန်တော်မိတ်ဆွေက10ခုတည်းကြောနေပြီဆိုရင်လည်းမိတ်ဆွေစဉ်းစားကြည့်လိုက်ဒီအခုမှမိတ်ဆွေ15ခုလောက်ရှိနေ15ခုလောက်ရှိနေငါအတွက်အရေးကြီးဆုံးခုနှစ်ခု8ခုလောက်ကဘယ်ဟာလဲဆိုတာကိုအရင်ဦးစားပေးပြီးတော့လှုပ်လိုက်မယ်ဆိုရင်မိတ်ဆွေတွေအတွက်ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်အဲ့လိုမှမဟုတ်မိတ်ဆွေ project တွေများနေရဆိုရင်နေ့စဉ်အလုပ်တွေများပြီးတော့ဟိုက media မှာပြီးအဲ့လိုဖြစ်တတ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ focus ပြတ်ဖို့ရှင်းလင်းမှုဖြစ်လိုပါမယ် okay အဲ့ဆိုရင်ကျွန်တော်တို့ project အတွင်း July လမှာ marketing plan ဆွဲမယ် okay အဲ့ဆိုရင်ကျွန်တော် area ခုနကျွန်တော်ပြောခဲ့လို့ပဲဘာလို့ရှိမလဲဆိုတော့ကျွန်တော်နေ့တူတကွ
တိုးတက်ဖို့လုပ်ခဲ့ရလုံးမရတယ်ဥပမာအပြင်ကျွန်တော် project ကိုနှိပ်မယ် new folder ခေါ်မယ်ကျွန်တော်တို့ WANKING working 30 minutes ကျွန်တော်တနေ့ကို lane မိနစ်30 6တာမျိုးနောက်ပြီးတော့ကျွန်တော်တို့ reading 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 30 minute တရက်ကိုကျွန်တော်တို့30 minute စာဖတ်တာမျိုးနောက်ပြီးတော့ new folder ခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့ဘာလုပ်လိုက်လဲဆိုတော့ meditation 30 minute ကျွန်တော်တရက်ကို30 မိနစ်တရားထိုင်တာမျိုးကျွန်တော်နေ့စဉ်တကွာကျွန်တော်တို့ကိုတိုးတက်ခန္ဓာကိုယ်တိုးတက်ဖို့စိတ်ပိုင်းဆိုင်ရာတိုးတက်ဖို့အသိဉာဏ်ပိုင်းတိုးတက်ဖို့ကျွန်တော်နေ့စဉ်လုပ်ရမယ့်အကြောင်းအရာတွေကဒီထဲမှာထည့်ရမှာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေကဒီ area ထဲမှာမိတ်ဆွေနေ့စဉ်နေ့တူတကွာကျွန်တော်လုပ်ရမယ့်အကြောင်းအရာတွေဖြစ်ပါတယ်။ဒါကြီးလုပ်ချင်းအပြင်မိတ်ဆွေကောင်းတဲ့ habit တွေဆောက်လာပြီးတော့မိတ်ဆွေရဲ့ဘဝပို့ပြီးတော့တိုးတက်လာမှာဖြစ်ပါတယ်။ Okay အဲ့ဆိုရင်ကျွန်တော် project လည်းပြီးပြီ area လည်းပြီးပြီဆိုတော့ကျွန်တော် resource ကိုတောင်းမယ် resource ကိုတောင်းမယ်ဆိုရင်ကျွန်တော် new folder ခေါ်မယ် resource ကခုနကကျွန်တော်အရင် slide မှာပြောခဲ့လို့ပဲ resource ကကျွန်တော်တို့ရဲ့အသိပညာဘုသူတော်တွေပေါ့ဥပမာအပြင်မိတ်ဆွေကနှုတ်မှတ်တယ်ဥပမာအပြင်တင်တန်းတစ်ခုတက်လိုက်တယ်အဲ့တင်တန်းနှုတ်မှတ်တယ်နှုတ်မှတ်ပြီးအဲ့စာကိုပြန်လာရင်ပြစ်ထားတယ်ပြစ်ထားပြီးနောက်နေ့ကျအဲ့စာကရှာလို့မရအောင်နောက်တစ်နှစ်လောက်နေတော့အဲ့စာကပဲပျောက်လို့ပျောက်သွားမှမသိဘူးအဲ့ဒါဆိုရင်အဲ့နှုတ်မှတ်တဲ့ဟာတွေကမိတ်ဆွေတို့အလကားပဲဖြစ်မှာလိမ့်မယ်မိတ်ဆွေတို့အသုံးဝင်မှာမဟုတ်ပါဘူး note ဆိုတာကပြန်ကြည့်လို့ရဖို့ကိုကြိုက်တဲ့အချိန်မှာကိုကြိုက်လို့အသုံးချဖို့အတွက်ကျွန်တော်တို့ကဒီ note ဆိုတာကိုမှတ်တာဖြစ်ပါတယ်အဲ့လိုမှမဟုတ်ပဲ note ဆိုတဲ့အရာမှတ်ပြီးပျောက်သွားပြီဆိုရင်မိတ်ဆွေတို့အကျိုးရှိမှာမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီ resource တဲမှာဘာတွေထားရမလဲဆိုတော့ကျွန်တော်တို့ရဲ့ note taking system တွေကျွန်တော်တို့ဒီမှာလာပြီးတော့ထားရမှာဖြစ်ပါတယ်ဥပမာအပြင်မိတ်ဆွေကဒီမှာဟောပေါ့marketing သင်တန်းတစ်ခုတက်တယ်ဆိုတော့MARKETING marketing marketing CEO course မိတ်ဆွေက marketing သင်တန်းတက်ဆယ်ဆိုရင် marketing သင်တန်းဥပမာပြောအဲ့ဒါဆိုရင်ကျွန်တော်က new note ကိုခေါ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော် day 1မှာဘာသင်ခဲ့လဲ day 1မှာone page marketing plan သင်ခဲ့တယ်အဲဆိုရင်ကျွန်တော်တို့ဒီမှာone page marketing plan ကဘာတွေပါလဲဥပမာဖြင့်before doing after တွေပါမယ်ဒီဒါကိုမှတ်ထားတဲ့ note တွေကိုကျွန်တော်ဒီထဲမှာလာပြီးတော့ထည့်ရမှာဖြစ်ပါတယ်ဒီထဲမှာလာထည့်ခြင်းအပြင်ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့မိတ်ဆွေကဘယ်ချိန်ဖြစ်ဖြစ်ဒီ system ကိုစောင့်ထားခြင်းအပြင်မိတ်ဆွေက9နှစ်ဖြစ်ဖြစ်10နှစ်ဖြစ်ဖြစ်ကျွန်တော်ဒီစောင့်ထားတဲ့ဟာကိုဒီထဲမှာအချိန်မီလာကြည့်လို့ရမှာဖြစ်ပါတယ်ဥပမာအပြင်မိတ်ဆွေက marketing course မဟုတ်ဘူး visual ထဲမှာနောက်တဲ့ folder တစ်ခုကျွန်တော် personal business နဲ့ဆိုင်နေတာပေါ့ business နဲ့ဆိုင်တဲ့သင်တန်းတက်တဲ့ business နဲ့ဆိုင်တဲ့စောက်ဖတ်တဲ့ business နဲ့ဆိုင်တဲ့ကျွန်တော်အသိပညာတစ်ခုလေ့လာရဲဆိုရင်ဒီမှာ business ရဲ့အောက်မှာကျွန်တော်တို့ new note အနေနဲ့ business မှာဗာသင်ခဲ့တယ် business ပြီးတော့ဆိုင်ရာနီးasset business model business model campaign အကြောင်းတင်ထားတယ်ဆိုရင် main study မှာကျွန်တော်တို့ resource business အောက်မှာ main study တင်ထားတဲ့ business model campaign ကဘာကြီးမှတ်ခဲ့လဲ business model campaign နဲ့ပတ်သက်ပြီး main study ဘာကြီးသင်ခဲ့ရလဲ business model campaign နဲ့ပတ်သက်ပြီး main study ဘယ်အကြောင်းအရာတွေလေ့လာထားရလဲဆိုတာကိုကျွန်တော်တို့ဒီထဲမှာလာပြီးတော့အချိန်မီရနေရမျိုးကိုကြိုက်ရင်ကြိုက်လို့လာပြီးတော့ကြည့်လို့ရနိုင်မှာဖြစ်ပါတယ်ဒါကတော့ resource ဖြစ်ပါတယ် okay ကျွန်တော်တို့ resource ပြီးသွားပြီဆိုရင် archive ကခုနကျွန်တော်ပြောခဲ့လို့ပဲ archive ကကျွန်တော်တို့ဗာ archive ရဲ့ရွယ်ချက်ကကျွန်တော်တို့အောင်မြင်ပြီးသားအကြောင်းအရာတွေချိန်နေမျိုးကြောင့်ရက်ထားတဲ့ဟာတွေတချို့ချိန်တွေအခါကြောင့်ဆက်မလုပ်ဖြစ်တဲ့ project တွေဒီ archive ကဒီ project တွေအကြောင်းအရာတွေဒီရဲ့ရောက်လာမှာဖြစ်ပါတယ်အဲဆိုကျွန်တော်တို့ archive မှာ3ခုထားလိုက်မယ်ပထမတစ်ခုကဗာလဲဆို UCCES အောင်မြင်ခဲ့တဲ့ project တွေပါမယ်နောက်ထပ် folder တစ်ခုကဗာလဲဆိုတော့ကျွန်တော်တို့အကြောင်းမျိုးကြောင့်အကြောင်းရင်းတစ်ခုကြောင့်ကျွန်တော်ဆက်မလုပ်ဖြစ်တဲ့ဟာရှိမယ်ဗျာအဲ့အရာတွေကိုကျွန်တော်ကထဲမှာထည့်မယ် okay အဲ့ပြီးတော့နောက်တစ်ခုကPAUSC ဒီပေါ့မလုပ်ဖြစ်တော့တဲ့ဟာတွေပေါ့မလုပ်ဖြစ်တော့တဲ့အကြောင်းအရာတွေဆိုရင်ကျွန်တော်ကဒီထဲမှာထည့်မယ်အဲ့ဒါဆို archive မှာဘယ်နှခုရှိမလဲဆိုတော့3ခုရှိမယ် success အောင်မြင်ပြီးသားဟာတွေကျွန်တော်တို့ရဲ့ဒီ project ထဲမှာအောင်မြင်ပြီးသားဟာတွေကိုကျွန်တော်တို့အနေနဲ့ဒီရက်ထည့်လိုက်ခြင်းအပြင်ကျွန်တော်တို့ငါဘာ project တွေလုပ်ခဲ့တယ်ငါဘာ project တွေအောင်မြင်ခဲ့ရပဲဆိုပြီးကို motivation ရမှာဖြစ်ပါတယ်အဲ့ပြီးတော့နောက်တစ်ခုကအကျဉ်းဥမာအပြင်ကျွန်တော်တို့အကြောင်းရင်းတစ်ခုကြောင့်ဥမာအပြင်နေမကောင်းလို့မလုပ်လိုက်တဲ့ project တွေလားဒါမှမဟုတ်ဥမာအပြင်နိုင်ငံချင်းတွေကြောင့်မလုပ်လိုက်တဲ့ project တွေလားအဲ့လို project တွေမျိုးဆိုရင်ကျွန်တော်တွေကိုထားခြင်းအပြင်ကျွန်တော်နောက်ခါပြန်ကြည့်တဲ့အခါမှာငါဒီ project တွေတော့လုပ်ဖို့ကြံနေသေးရပဲဆိုပြီးတော့မိတ်ဆွေကဆက်ပြီးတော့လုပ်ဖြစ်မှာဖြစ်ပါတယ် okay အဲ့ဆိုရင်နောက်ဆုံးက post ကကြတော့ကျွန်တော်အကြောင်းဘလူးမှာအခြေအနေမပြီးတော့လို့ဘလူးမှာမလုပ်ဖြစ်တော့တဲ့ project တွေအဲ့ဒီကြီးကြားဖြစ်ငါဒါတစ်ချိန်ကငါဒါစဖို့လုပ်ခဲ့ရပဲဒါပေမဲ့ဒီအကြောင်းကြောင့်ငါဒါဆက်မလုပ်ဖြစ်ဘူးဒါတွေကိုလည်းမိတ်ဆွေကဒီထဲမှာမှတ်သားလို့ရမှာဖြစ်ပါတယ် okay အဲ့ဒါဆိုရင်ကျွန်တော်အနေနဲ့မိတ်ဆွေအနေနဲ့ project လဲစောက်တက်သွားပြီးarea လဲစောက်တက်သွားပြီး resource လဲစောက်တက်သွားပြီး archive လဲစောက်တက်သွားပြီးဆိုရင်နောက်တစ်ခုအနေနဲ့ကျွန်တော်ဒီမှာမိတ်ဆွေဒီမှာ project တစ်ခု
project တစ်ခုကဒီ marketing plan ဇူလိုင်လမှာမိတ်ဆွေက marketing plan ဆွဲတဲ့ project ရှိရဆိုပါဆိုအဲ့ project ကအောင်မြင်သွားပြီဆိုရင်ကျွန်တော်တို့ archive ရဲ့ success ထဲမှာဘယ်လိုထည့်မလဲဆိုတော့ပထမဆုံးကျွန်တော်တို့ဒီကောင် right click နှိပ်မယ်move folder သွားမယ် folder သူဒီမှာကျွန်တော်တို့ဒီမှာ archive ပါတယ် archive ရဲ့ success ထဲကိုကျွန်တော်တို့သွားလိုက်မယ်အဲ့ဒါဆိုရင်ဒီကောင်ကကျွန်တော်တို့ရဲ့ success ထဲမှာကျွန်တော်တို့ရဲ့အောင်မြင်တဲ့ project လေးတစ်ခုရောက်နေအဲ့ဒါဆိုနောက်တစ်ခုမိတ်ဆွေကဥမာ3လတွင်သိန်း100စုမဲ့ project လေးရှိရဆိုပါဆိုအဲ့ဒါဆို3လတွင်3လတွင်သိန်း100စုမဲ့ project ကအောင်မြင်သွားပြီဆိုရင် right click လေးနှိပ်မယ်ဆက်ဆက်ထည့်မယ်အဲ့လိုမှမဟုတ်ဘူးမိတ်ဆွေကကျွန်တော်နောက် project တခုထပ်ထားပေးမယ်နော် project တခုက business plan ပေါ့ပြီးတော့ဆိုင်ရာနီး business plan ပေါ့ business plan ကို business plan မိတ်ဆွေကလုပ်တယ်ဒါပေမဲ့ business plan အကြောင်းမျိုးအကြောင်းမိတ်ဆွေကခဏရက်ထားရတယ်ဆိုရင်ကျွန်တော်တို့ကဒီဟာ right click နှိပ်မယ်ပြီးတော့move folder သူကျွန်တော်တို့ဒီမှာ archive က on hold တွေကိုတွားလိုက်မယ်အဲ့ဒါဆိုရင်ကျွန်တော် archive က on hold တွေကိုတွားလိုက်ပြီဆိုရင်ကျွန်တော် business plan လေးရှိနေလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့အောင်မြင်ပြီးသားဟိုပေါ့အောင်မြင်ပြီးသား project တွေလည်းကျွန်တော်ဒီထဲမှာကြည့်လို့ရလို့ရက်ထားတဲ့ project တွေလည်းကျွန်တော်ဒီထဲမှာကြည့်လို့ရမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်အခုဒီအကြောင်းအရာလေးကတော့ parameter ကိုကျွန်တော်ကစာတွေရောလက်တွေရောဒီထဲမှာရှင်းပြပေးသွားတာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်အကြမ်းဖြင့်ပြန်ရှင်းပြရမယ်ဆိုရင်ပထမဦးဆုံးဒီမှာကျွန်တော်တို့project ဆိုတာကကျွန်တော်နေတူတကွာလုပ်တဲ့ project တွေကျွန်တော်တို့အရေးကြီးဆုံးအလုပ်တွေကိုဒီထဲမှာထည့်ရတာဖြစ်ပါတယ် area ကကျွန်တော်တို့ deadline မရှိတဲ့ကျွန်တော်တို့ကိုတိုးတက်ဖို့ခန္ဓာကိုယ်စိတ်ပိုင်းဆိုင်ရာbody ပိုင်းဆိုင်ရာခန္ဓာကိုယ်ပိုင်းဆိုင်ရာ mentally ပိုင်းဆိုင်ရာနောက်ပြီးတော့ကျွန်တော်တို့ psychology ဘိုင်းဆိုင်ရာတွေတိုးတက်ဖို့ကျွန်တော်တို့က area တွေကိုထည့်ရတာဖြစ်ပါတယ် resource ကကျွန်တော်တို့မှတ်ထားတဲ့ data တွေအကုန်လုံးဘယ်ချိန်မှတ်ထားတဲ့ data တွေကျွန်တော်တို့တစ်ချိန်မှာပြန်သုံးဖို့တစ်ချိန်မှာပြန်ယူဖို့မှတ်ထားတဲ့ data တွေအကုန်လုံးကို resource ထဲမှာထည့်ရတာဖြစ်ပါတယ်နောက်ပြီးတော့ archive ဆိုတာကျွန်တော်အောင်မြင်တဲ့ project တွေရှိမယ်ရက်ထားတဲ့ project တွေရှိမယ် subload ဖြစ်တော့တဲ့ project တွေရှိမယ်ဒီ project တွေကိုကျွန်တော်တို့အနေနဲ့ archive ထဲမှာထည့်ရတာဖြစ်ပါတယ်မိတ်ဆွေကဒီ system ကိုသိပြီးသွားပြီဆိုရင်မိတ်ဆွေအနေနဲ့နေ့စဉ်အလုပ်လုပ်ရတာလည်းငါတို့နေ့စဉ်ရေးကြည့်တဲ့လုပ်တွေကဘာလဲဆိုတာသိလာမယ်နေ့စဉ်လည်းလုပ်ဖြစ်လာမယ်အလုပ်တွေလည်းပြီးအောင်လုပ်ဖြစ်လာမယ်ကျွန်တော်တို့နေ့စဉ်လုပ်နေတဲ့အလုပ်တွေကဒီ project နဲ့တခုမဟုတ်တခုဆက်သက်ဆိုင်ပတ်သက်နေမှာလားကျွန်တော်တို့ရဲ့ project တွေကအောင်မြင်မှာဖြစ်ပါအောင်မြင်မှာလည်းကျွန်တော်တို့ရဲ့ဘဝကတိုးတက်မှာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေကဒီ project မိတ်ဆွေနေ့စဉ်လုပ်နေတဲ့အကြောင်းအရာတွေကဒီ project နဲ့ဒီ project တွေကအကြောင်းအရာတစ်ခုနဲ့လွဲနေပြီဆိုရင်မိတ်ဆွေလွဲနေပါပြီဒါကြောင့်မို့အဲ့အချိန်မှာလမ်းပြန်တဲ့ project တွေကနေပြန်ပြီးတော့လုပ်ဖို့လိုပါမယ်ဒါကတော့ကျွန်တော်ဘဝကိုလည်းပြောင်းလဲဖြစ်လို့မိတ်ဆွေတို့ရဲ့ဘဝကိုလည်းအပြောင်းလဲဖြစ်မယ်လို့ကျွန်တော်ယုံကြည်လို့ဒီ parameter ဆိုတဲ့အကြောင်းအရာလေးကို share လုပ်ပေးရဖြစ်ပါတယ်ကျွန်တော်နောက် video တွေမှာလည်း business နဲ့သက်ဆိုင်တဲ့ဟာတွေ marketing နဲ့သက်ဆိုင်တဲ့ဟာတွေ personal development နဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်အမြဲတမ်း share လုပ်ပေးမှာမို့လို့ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လုပ်ပေးဖို့အားလုံးကိုတောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက် video တွေမှာပြန်လည်ဆုံတွေ့ကြပါမယ်